မဝီယာရီဆရာတော်ရှင်ညာနာဟောကြားတဲ့မေတ္တာဆိုတာမေတ္တာဆိုတာတကယ်တော့တော်တဲ့ကတရေ၆တာမဟုတ်ဘူးအဲ့ဒီဘုန်းကြီးတွေရဲ့တင်းကျက်တဲ့စိတ်ကအချောက်ခံရတာလို့ပြောရမှာပေါ့ဗျာကျုပ်တို့တော်တဲ့နေတယ်တစီမချောက်ဘူးတစီမချောက်တာကလည်းကျုပ်တို့မန္တန်တွေဂါရာတွေစွန့်လွန့်လို့မဟုတ်ဘူးမေတ္တာနဲ့နေတယ်ဆိုတာလူသူလေးပါးနဲ့ဆက်ဆက်ပြီးမနေရပေမဲ့တည်နေတဲ့အတ္တိတရားတွေနဲ့လောကကြီးကိုကျေးဇူးဆက်ရမယ်။ကိုတည်နေတဲ့အတ္တိတရားတွေကိုလောကကြီးကိုဖြန့်ရမယ်။ကျုပ်တို့ကလောကအလယ်မှာပြန့်ပွားနေတာပြန့်ပွားနေတော့ဒါလေးကိုဘယ်လိုတည်အောင်ရေးရမလဲ။ဒါလေးကိုဘယ်လိုတည်အောင်ဟောရမလဲလို့ကျုပ်တို့စိတ်ထဲမှာဖြစ်နေတယ်။ဒီတည်ကတော့လူတွေကိုတည်အောင်ပေးရမှာနဲ့ပေါ့ဖြစ်တော့ဖြစ်နိုင်သေးတာမဟုတ်ဘူး။ဒါပေမဲ့လို့လေပေးရမှာလို့ပဲကျုပ်တို့ကထမ်းထားတာဆိုတော့ဒါကူကပြန့်ပွားနေတာမဟုတ်လားဘာဖြစ်လို့လဲကျုပ်တို့ရှာပေးချင်တာကလူတွေကိုချမ်းသာဖို့ရန်အတွက်လေလူတွေကမချမ်းသာနေဘူးခုနကပြောသလိုဘလူးတွေကစားလိုက်တရဲတွေက၆လိုက်နဲ့ဖြစ်နေတာကိုခံနေရတာဆိုတော့အဲ့ဒီလိုအတွက်ကျုပ်တို့ကပေးချင်နေတာဆိုတော့ဆန္ဒကူကလူတွေချမ်းသာစေချင်တာဆိုတော့ချမ်းသာကြပါစီချမ်းသာကြပါစီနဲ့မပွားပြီမဲ့လေကျုပ်တို့ရဲ့စိတ်ထားကပွားနေပြီးသားဖြစ်နေပြီမဟုတ်လားဗျာအဲ့ဒါကြောင့်မို့လို့ကျုပ်တို့ကစိတ်သက်မကြဘူးကိုယ်စိတ်ကမကျင်းဘူးကိုယ်စိတ်ကတလောကလုံးအတွက်ကိုကြည်ပြစ်အောင်ကြည်နေတယ်လို့ဖြစ်နေတယ်အဲ့ဒီလိုဆိုတော့ကျုပ်တို့ကစိတ်မှကြမသွားတာဆိုတော့ဘယ်တစီကကျုပ်တို့ကိုချောက်မလဲအဲ့ဒီလိုမျိုးလိုတောချောင်းဖုန်ကြီးတွေစီမှာတစေ၆တယ်ဆိုတာဟာစိတ်ချစိတ်ကြလို့၆တာစိတ်ကဘာဖြစ်လို့ကြာရတာလဲလို့ဆိုရင်ခုနကလိုအစင်မပြေလို့တောတွေနဲ့သူတို့တွေကမရောမိလို့နွားနို့နဲ့ရေကိုရောလိုက်တဲ့အခါမှာတတားတဲ့ရောသွားတယ်လို့တကာတကမနဲ့ဆရာဆိုတဲ့ပုဂ္ဂိုလ်ဟာတတားတဲ့ရောသွားရမှာဘယ်လိုတတားတဲ့ရောသွားရမလဲဆိုရင်တကာတကမတွေကတော့ဆရာတွေကိုရောတယ်ကိုအိမ်ကိုလာပြီးစွမ်းလာရက်လို့ကတော့သူကတော့မပြီးဘူးဆိုတာမရှိပါဘူးပေါ့ဒီထဲမှာဝိဆရာလာတောင်းတက်နိုင်သမျှတွေပေးမှာပဲတခြားသုံးဆရာလာတောင်းရင်တောင်မှတက်နိုင်သမျှအထိပေးသေးတယ်လို့ပြောကြတယ်သူတို့နဲ့အဲ့ဒီသူတော်စင်ဆိုတဲ့ဖုန်းကြီးကိုတကာတကမတွေကတသားတဲ့ထားဖို့မပြောနဲ့နော်အဲ့ဒီဖုန်းကြီးကတတားတဲ့ထားဖို့ကြတော့သူ့မှာကဘာမှပေးစရာမရှိဘဲနဲ့ဘာမှပေးစရာမရှိတော့ဘသူ့အတွက်မှလုပ်နေတာမဟုတ်ဘူးလို့ဆိုတော့သူကကျဉ်ကျက်သွားတယ်ခုနဖုန်းကြီးကြောက်စရာလေးပဲဘာမှပေးစရာမရှိသေးဘူးအဲ့ဒီလိုနဲ့ရွာကလည်းဖုန်းကြီးတွေကိုအထင်သေးပြီးအဲ့ဒီတော့ဖုန်းကြီးလည်းပဲရွာကိုအထင်ကြီးတာမဟုတ်ဘူးရွာကလည်းဖုန်းကြီးကိုအထင်သေးဆိုတော့ဖုန်းကြီးတွေတစီ၆ပါလီရောဗျာတစေ၆တယ်ဆိုတာခေါင်းပြက်ကြီးတွေမြင်ကိုပြက်ကြီးတွေမြင်ပြီးတော့စိတ်သက်ကြကုန်တာတကယ်ခေါင်းပြက်တစေရှိလို့မဟုတ်ဘူးတကယ်ကိုပြက်တစေတွေရှိလို့မဟုတ်ဘူးเนาะလက်ပြက်ကြီးတွေကလား၆တောက်ပြက်ကြီးတွေကလားနဲ့ဒီတစေကြီးတွေက၆တဲ့အခါကျတော့ဟာတို့တော့ဒီထဲမှာနေလို့မဖြစ်တော့ပါဘူးကွာဒီတစေတွေနဲ့တော့ဒုက္ခပါပဲဆိုပြီးတော့ဒီဖုန်းကြီးတွေဖျားစီပြန်သွားအဲ့ဒီလိုပြန်သွားပြီးရောက်တဲ့အခါကျတော့မြတ်စွာဘုရားတပည့်တော်တို့မြတ်စွာဘုရားကိုဘယ်မှာနေပြီးတရားဓမ္မကိုပွားများရေပွားရမယ်ပွားများရမယ်ဆိုပြီးတော့ရှောက်ထားသွားပြီမဲ့အဲ့ဒီမှာဖြစ်တပည့်တော်တို့မနေနိုင်အောင်ကိုဖြစ်ရပါပြီဘုရားပေါ့တစီတွေကတအား၆တာ၆ထားတယ်ပေါ့အဲ့ဒီတော့တပည့်တော်တို့ဖြစ်တခြားဘယ်နေရာကိုပဲဖြစ်ဖြစ်သွားပြရစီဖရားလို့ဖရားစီမှာခွင့်ပန်တာပေါ့ဖရားစီခွင့်ပန်တော့ဖရားကအလွန်တိတက်တဲ့လူတယောက်ပဲဗျအရိယသစ္စာကိုတိပြီးသူဆိုတော့တိတာပေါ့ပါဇက်ဟလိုက်တာနဲ့ဥမထီအောင်တိတယ်ဆိုတော့ကျုပ်တို့ဗမာစကားရှိတယ်မဟုတ်လားဗျအဲ့ဒီလိုပဲတိတက်တဲ့အသိရှိတဲ့သူကပါဇက်ဟလိုက်တာနဲ့ဘာဖြစ်နေလဲဆိုတာတိတာပေါ့နော်ကျုပ်တို့ဖះမပြောနဲ့လူကြီးတွေတောင်မှကိုကလေးတွေကဘာဖြစ်တယ်လို့ပြောလိုက်ရင်ပြောတဲ့ဟာအတွက်တော့ဥမထီအောင်သိတာပဲမဟုတ်လားအဲ့ဒီလူမျိုးလူပဲကျုပ်တို့ဖះကလည်းသူ့ရဲ့သားသမီးလေးတွေလောက်ပဲရှိတဲ့အရိယတစ္ဆာတော်မပေါက်သေးတဲ့ဒီယဟန်တွေပြောတဲ့ဇကားကတော့ဥမထီသိတာပေါ့သိတော့ဘာပြောတလဲလို့ဆိုတော့ယဟန်တို့တဲ့မင်းတို့တခြားပြောင်းပြီးတော့သွားမနေကြနဲ့တဲ့အဲ့ဒီနေရာကိုပြန်တဲ့
给开那喏。阿里尼亚嘛，这些草路们的我嘛无所谓，变了晓得看嘛。阿里尼亚为变的，给表来哒。最高呢是干啥？其实俺个把片路中路是路线，阿里尼亚个走路别的那片里哒，别的那片的尼亚乌，别的那么先辈呢，他们多呀乌。别的那片的尼亚乌变多呀嘛，别的那先马路片里的，阿里路边别的那个比啦。比拉比亚诺，阿里罗卡米亚鲁嘞，特地他家诺，他看嘞迪尼亚嘛，别的那撇的苏比迪尼亚噶罗表么多家嘞，迪尼亚噶里表多罗，那迪尼亚噶别的那波尼也不如老家么嘞诺，别的那无心昂老家没，走路偏阿噶嘞，都等着苦嘛好啦，走路对呀嘞，啥多出卡啥噶，阿里都等哩，阿古尼亚啦呗，别呀别的都等路苏比罗。阿里都等你个，把皮子勒住了，招人的内容嘛，别么那得要个冷笑出来的。有个你比如培养起的多少股笑来的，笑来了培养有追的看家了，辛苦的妈的，多数了吵吵这样搞你孬的，俺辛苦的妈，苦的妈我没吵出来的，培养有没的，没教练没吵出来的，阿里罗培养个彪的。别么拿的，俺苦没找到了，没表布的。我沿路啊，得啥的呀？没递给俺老妈，就是啊，我老庙昂老奶奶的路，培养个表的呀。不如就是啊，我老庙昂老奶奶的来路熟了，得啥的呀？没递给俺，俺来找到包的，找到给就是啊，熟了个了，下马围观熟皮了，都下几个来的，下几了得边路路。这几遍路路，阿里路那样牛的，我都断开的嘞，断开看咋了？把皮子勒路输赢，别个那输一等家来的嘞。阿里路太泥也呢，别个那输一等家来也，别个那输一等家来也了哈，把勒路太泥的，你也不顾没变没呢，这样路的，没地没进，地你也不顾没撇铺路送撇的。这条路来一年呢，别个那时候当家人，阿里别个那时候当家的下午，吵的下午，好哩，哎呀个，你比着没变没那有谈几没，心情没薄。阿里路呗，蓝少爷呢，他看嘞别个那时候当家人来呗，阿里蓝少大哥没变没那有地昂路没路送撇的嘞，阿里路送撇的看家了，都没找到不保边。苏路那个了，阿里路呗。谈恋爱呢，一旦找来路线人，阿里一旦哈把来路都新人来的看家了，那得讲，那个得讲变多啦路路，得赶早的苦个就家啦路路，阿里路没有这样来路，培养个表来边，咱们么好，唐的刚刚变多啦没有路路，咱们么好，鸡的刚刚变多啦路路，弟弟变奥干你保边。多么好！弟弟兵奥泰古鲁木西乌天比比文拉拉比文拉拉都保边。阿里鲁米乌最呀最呀罗的，奥的赵西亚苏拉木西巴拉苏比罗哈赵西亚苏拉，我也变你的地拉呗。弟弟拉变你伊诺，弟弟多几家伙，我谁家伙老有的鲁米乌，看呀鲁我谁变多没的。后边喏，我他妈的的变多伊。阿里他妈的别几个呗，俺谁在队伍着急个手又来的路苗，谁输了慢慢到的路苗撇俺我看一遍，俺就是阿里撇的暴露神经难挨的，神经难挨的不拿路撇阿个彪的，那苦罗第三的呀第 B B 输了没彪内罗，不拿第三的呀第 B B 输了没彪内罗不拿一路阿里路苗彪的保边，阿里罗输路大个罗。找事业务最严，最的找事业务，最的你阿妈人没找昂几阿咩？巴黎打巴黎，走到培养个人员呐，走个亚拉伯边，下路阿里单走个建东呐，这是超的路皮达瑞个路真正伯边，这个这是路的库嘛么好不？超的路皮的下午，这个里拉来的卡扎路，这是巴嘛么好不？都叫那都骗你让描述了我第二的伯边。我睡眠的当嘛，就内容啊，爱得的要要来的。第爱得里的要搞嘞，年年月月呢，都那是个表你来的，这看嘞毛啊臭多嘞。拉面的嘛，那要吃没得也比要是个表你的。
ချုပ်သွားတဲ့အခါကျတော့သူကပြောတယ်။ဟာတဲ့ဘုန်းကြီးเจ้าကပြောစရာလေးလူပဲတဲ့။ဒါပေမဲ့အခုလိုမျိုးမိုးချုပ်သွားလို့မှောင်သွားတဲ့အခါကျတော့ကြောက်စရာကြီးနော်တဲ့။ဟာမင်းဘာကိုကြောက်တာရောလို့ပြောလိုက်တယ်။အခုဆိုရင်ဖျားတစောင်းထဲမှာတယောက်တည်းသွားပါဆိုရင်မသွားရဲတော့ဘူးတဲ့။ဟာလာကွာမတော့မသွားဝင်တဲ့နေရာကိုသွားရဲရတယ်လို့ဘာမှမရှိပါဘူးငါလိုက်ပြမယ်ဆိုပြီးတော့လာလိုက်ခဲ့ဆိုပြီးတော့ဖျားတစောင်းထဲကိုခေါ်သွားတာပေါ့အဲဖျားတစောင်းထဲကရေဦးစင်ကြီးကလည်းရေဦးစင်ကြီးပါပဲกว่าပေါ့ဖျားတစောင်းထဲကတိုင်ကြီးကလည်းတိုင်ပါပဲกว่าပေါ့အဲကျုပ်ကလူရည်လေလှုပ်ပြီးခေါ်သွားတာဖျားဖူးတဲ့နေရာလေးကိုရောက်တဲ့အခါကျတော့ဖျားရှိတက်တဲ့နေရာရောက်တဲ့အခါကျတော့ဖြူဖြူကြီးဗျာတခါတည်းအုပ်ကူပုံတံကြီးပေါ့ဗျာဝါခွန်းတွေပုံထားတယ်လို့ဖွေးဖွေးကြီးတစီကတော့မရှိဘူးလို့ခေါ်လာပြီးပြကာမှငါတော့တွေ့ပြီကွာလို့ကျုပ်ကြောက်သွားတယ်ဗျဒါပေမဲ့မှောင်နေတာဆိုတော့ကျုပ်မျက်နှာလည်းသူမြင်ရမှာမဟုတ်တာဆိုတော့သိတဲ့ပုံတော့မရှိဘူးကဲတစီကြီးတော့တွေ့ပြီဗျာလို့ကဲဘက်နဲ့လုံမတော့ဗျကဲကွာမတက်နိုင်ပါဘူးဒါကြီးတော့ကင်ကိုကြည့်ရအောင်ပါပဲဆိုပြီးတွားကင်ကြည့်တာပေါ့ကျုပ်ကိုဖျားကပေးထားတာအဲ့ဒီအတိုင်းပေးထားတာမဟုတ်လားသွားကင်ကြည့်လိုက်တော့ဘယ်သူကဘယ်တော့ကဖျားဘူးလာရင်းနဲ့အခုလိုတကြံရက်ကြီးကိုဗျတကြံရက်ဆိုတော့ဖျားဘူးတွေကလည်းလာကြတာဆိုတော့ဘယ်ဖျားဘူးကလက်ဆော့သွားတယ်မသိဘူးဒီသူပြားကြီးကိုချထားခဲ့တယ်ကဲကြည့်ပါဦးဒီသူပြားကြီးကပြားပြားကြီးဖြစ်နေပေမဲ့လူကျုပ်မျက်စီထဲမှာမြင်လိုက်တာငော့ငော့ကြီးနဲ့တကက်အုတ်ကူကြီးအတိုင်းပဲဗျ6ပေလောက်ရှိတာဗျတော်တော်သေးရဲ့ကွာသူပြားကြီးဖြစ်နေလို့ပေါ့လေကျုပ်စိတ်ထဲမှာအဲ့ဒီလူဖြစ်ရတာအဲ့ဒီလူကတော့အဲ့ဒီလူဖြစ်သွားတာတောင်တိသွားတဲ့ပုံမရှိဘူးကျုပ်ကလည်းမရဲတော့လဲပြေးခဲ့စီဆိုတဲ့သဘောမျိုးနဲ့သာကင်ခဲ့ရတာနော်ကင်လိုက်တဲ့အခါကျမှသူ့ပြားကြီးဖြစ်နေလူတော်သေးတာတော်သေးတာပေါ့ဗျနော်အဲ့ဒီလူလုံရတယ်ဗျနော်ဆိုလိုတာကကြောက်စရာကိုရင်ဆိုင်လိုက်ရင်ဆိုင်ရင်ဘယ်တော့မှမကြောက်တော့ဘူးဟုတ်ပြီနော်ကြောက်စရာကိုကြောက်လို့များတော့မပြေးလိုက်နဲ့ပြေးလိုက်မယ်ဆိုလို့ရှိရင်နောက်ကိုကြောက်စရာတွေကြီးပဲတွေ့မှာဗျနော်အခုလည်းပဲဒီယဟန်းတွေကိုကြောက်စရာကိုသူတို့ပြေးလာကြပြီနော်ကြောက်စရာတွေခြောက်လို့မလို့ဖျားစီကိုပြေးလာကြပြီပြေးလာကြတဲ့အခါကျတော့မပြေးနဲ့ပြန်သွားလို့ကိုခိုင်းတာအဲ့ဒီစီကိုပြန်သွားတဲ့ဟာဖျားဖြစ်တော့ခက်ပြီကွာပေါ့ဟာတပည့်တော်တို့ကိုတစေတွေကခြောက်တာဖျားချောက်တယ်ဖျားပေါ့အေးတစီတွေကမင်းတို့ကိုမချောက်အောင်မင်းတို့ကိုငါမန်တန်ပေးလိုက်မယ်ပေါ့ဗျာမန်တန်ပေးလိုက်မယ်ဆိုပြီးတော့သူတို့ကိုမေတ္တာပေးလိုက်တာဗျအဲ့ဒီမန်တန်အဲ့ဒီမန်တန်ကမင်းတို့ပွားမင်းတို့ပွားတယ်ဆိုတာပါဇက်နဲ့တွတ်တွတ်ရွတ်နေတာကိုပြောတာမဟုတ်ဘူးနော်အဲ့ဒီမန်တန်ကိုမင်းတို့ကျင့်လို့ပြောလိုက်တာနော်အဲ့ဒီမန်တန်ကိုမင်းတို့ကျင့်ရင်မင်းတို့တစီမချောက်ဘူးလို့ဖျားကပြောတယ်ဟုတ်တာပေါ့အဲ့ဒီမန်တန်ကဘာဖြစ်လို့တုံးလို့ဆိုတော့ခမည်းတော်လည်းကြားဘူးနေတဲ့ကရဏီယမထကုတလီနယန္တတန်တန်ပဒံအဘိသမေးစတကောဥစုစသူဟုစုစသူဝဇောဆတ္တမှုရုအနာတိမာနီတဲ့အချက်ပေါင်း15ချက်မေတ္တာပွားပုံပွားနီ15ချက်ဟုတ်ပြီနော်အဲ့ဒါပေးလိုက်တယ်15ချက်ထဲမှာတကောဒါတစ်ချက်ပေါ့ဗျာဥစုဆိုပြီးတော့တစ်ချက်သူဟုစုဆိုပြီးတော့တစ်ချက်ဟုတ်တယ်နော်နောက်တစ်ခါသူဝဇောသတ္တဆိုပြီးတော့တစ်ချက်မုဒုဆိုပြီးတော့တစ်ချက်အနာတိမာနိဆိုပြီးတော့တစ်ချက်ဟုတ်တယ်နော်တန်တုံတကောတို့သူပရောတို့အပ္ပကိစောတို့တန်လဟုကဝုတ်တိတို့တန်တရိနိယတို့ဒါကတစ်ချက်စီတစ်ချက်စီပေါ့နော်ကဲအဲနိပကတို့ဟုတ်ပြီလားကုလေတ္တနာနုဂိဋ္ဌတို့နသခௌထရမာစရိကိဉ္စီရေနဝိညူပရိဥပဝရေယုံတို့15ချက်ရှိတယ်ဒီကာရကလေးကိုဒါဖျားကြည့်ခဲ့တယ်ပေါ့နော်အဲ့ဒီကာရကလေးကိုစိတ်ချကြည့်လိုက်တော့ဒီကာရကအตาကလေးရွတ်ပြီးတကလမန္တန်လေးအဖြစ်နဲ့ကရဏီယမထကုတလီနယန္တတန်တန်ပဒံအဘိသမေးစနဲ့ရွတ်သွားရမယ်ဟာမဟုတ်ဘူးနော်ဆိုလိုတာကတော့ဖြစ်ဒါဟုတစ္ဆာတရားကိုသိထင်ပြီးတော့တက်ကဖြစ်အောင်လို့တက်ကဖြစ်အောင်နေကြလူတွေကိုတက်ကဖြစ်အောင်ပေါင်းကြဒီလိုပြောတယ်ဗျာလူတွေကိုမင်းတို့ပေါင်းတဲ့အခါမှာဥစုဖြစ်အောင်ပေါင်းကြမင်းတို့ကဥစုဖြစ်အောင်ပေါင်းကြဒီလိုပြောတာနော်သူဟုစုဖြစ်အောင်ပေါင်းကြလူတွေနဲ့ပေါင်းတဲ့အခါမှာသူဟုစုဖြစ်အောင်ပေါင်းကြ
အဲ့ဒီလူမျိုးလူအနာတိမာနိဖြစ်အောင်ပေါင်းကြအဲ့ဒီအချက်35ချက်ထဲကလျော်ကန်လျှောက်ပတ်ရာနဲ့ကျုပ်တို့ကပေါင်းသွားရမယ်တက်ကဖြစ်အောင်ဘယ်လိုပေါင်းမလဲတက်ကဆိုတာအနက်ကဘယ်လိုတက်ကောစွန်းစွန်းတမန်ရှိရခြင်းဒီ၎င်းပေါ့တက်ကဆိုတာစွန်းစွန်းတမန်ရှိရမယ်ဆိုတာလူတယောက်နဲ့တယောက်ပေါင်းတယ်လို့ဆိုရင်ကိုပေါင်းနေရတဲ့သူရဲ့အခက်အခဲပေါ့ဟာငါမှာတော့ဘာဖြစ်နေတာပေါ့ကွာသူကနေပြီးတော့သူ့အခက်ခဲတင်ပြလို့ရှိရင်ဟာဒါဖြစ်ဒီမင်းအခက်အခဲကြော်လွားနိုင်တဲ့နီလန်ရှာရမယ်ကွာဒီမင်းဖြစ်နေတဲ့အခက်ခဲကြော်လွားနိုင်တဲ့နီလန်ရှာရင်မတွေ့ပဲရှိပါမလားကွာငါလဲကူရှာမယ်ကွာဒါဘသူစီသွားရင်ရမယ်ထင်တယ်ဒါကဘသူမင်းရင်တော့သိမယ်ထင်တယ်အဲ့ဒီလိုမျိုးလို့ကိုကနေပြီးတော့ကိုမိတ်ဆွေကိုရက်တီပေးလိုက်တာဟာဘာလုပ်တာလဲလူစွမ်းကောင်းလုပ်တာလို့ပြောရမှာဗျသူကအဲ့ဒီပြဿနာအဖြစ်သူမကြော်လွားနိုင်တဲ့အခက်ဖြစ်နေပါပြီလို့သူကပြောပြီလို့ဆိုတဲ့အခါကျတော့ဒီအခက်ဖြစ်နေတဲ့သူအကျက်ဆိုင်နေတဲ့အရာကိုကိုကနေပြီးတော့စွန့်ဆောင်ပေးလိုက်တယ်။ဟာမင်းဒါဒီအတိုင်းကြီးရက်ထားလို့မဖြစ်ဘူးကွာ။ဒါဘသူမေးရင်ရမယ်ကွာ။ဒါဘသူစီကိုချင့်ကပ်ရင်ဖြစ်မယ်ကွာ။ဒါလှုပ်လိုက်ရင်ဖြစ်တာပေါ့။အဲအဲ့ဒီလိုမျိုးလို့သူကနေပြီးတော့စွန့်ဆောင်ပြလိုက်တာမျိုးတကယ်လည်းပဲသူကဖြစ်နေပြီဆိုတကယ်လည်းပဲကူညီချင်တာမဟုတ်လားလူတွေကအဲ့ဒီတော့အဲ့ဒီလိုမျိုးလိုချစ်ချောင်းကိုပြကြပါလို့ချစ်တယ်ဆိုတာမေတ္တာကိုပြောတာပေါ့နော်ဒါဟာမေတ္တာပွားနည်းမေတ္တာပွားတယ်ဆိုတာကျမ်းမာပါစေကျမ်းမာပါစေနဲ့ဒီလိုလေးမန်းမုံနေရမှာမဟုတ်ဘူးအ ਨੇ ဆုံးကိုကလေးလေးတယောက်ကိုမွေးထားတဲ့ကလေးလေးတယောက်ကိုမေတ္တာပွားမယ်ဆိုရင်ငါသားလေးကျမ်းမာပါစေကျမ်းမာပါစေနဲ့တင်လုံနေမလားတို့ကြူရီတိုက်ကျွေးလို့ဟုတ်ပြီနော်ချင်းနေရင်နေကဲ့ရင်ခြောက်ပေးလို့သူကချင်းမခြောက်တတ်ဘူးဒီကလေးလေးကသူ့ကဲ့နေတဲ့ချင်းတော့သူမမောင်းတတ်ဘူးနော်ကဲလူကြီးလုပ်တဲ့သူကနေပြီးတော့လူစွမ်းကောင်းလုပ်ပြီးတော့မောင်းပေးတာသူမလုပ်နိုင်တဲ့ဟာကိုကိုကလုပ်ပေးလိုက်တာဆိုတော့အစွမ်းကောင်းပေါ့နော်အဲအဲ့ဒီလူမျိုးလူအစွမ်းစထုတ်ပြတဲ့ဟာဖြစ်တဲ့ချစ်တဲ့လက္ခဏာကိုမပြဘူးဆိုရင်ဘယ်လိုလုပ်ချစ်ရရောက်ပါမလဲနော်တကယ်ချစ်တာလည်းမဟုတ်လို့ပါတကယ်ချစ်တာဆိုရင်အစွမ်းအစလည်းဘယ်သူမှထုတ်မပြပဲမနေပါဘူးနော်တွတ်တွတ်ငငယ်တုန်းကဖက်ရတဲ့ဝတ္ထုတွေတည်းစီမှာအမလီတခါတည်းကောင်းပါကလေးနဲ့ကောင်းကလေးတယောက်တွေ့ကြတော့ပန်းချံပေါ့နော်ဟာဟိုထိတ်ကပွင့်နေတဲ့ပွန့်ပွင့်ကလေးကိုပန်းကျင်လိုက်တာနဲ့ဆိုရင်ခူးပေးမှာနော်အဲ့ဒီဒီထက်ခူးပေးလို့လိမ့်ကြတာလို့ဘာလို့ကတော့တပိုင်းပေါ့ဗျာဟုတ်လားဒါကတော့ခူးပေးခြင်းနဲ့စိတ်ကိုပောက်သွားပြီလို့ကိုကိုတိုင်ကိုကစွန်းစွန်းတမန်လုတ်တာလို့ဒီလိုပြောရမှာဘာဖြစ်လို့လုတ်တာလဲဆိုရင်မေတ္တာပွားလို့လုတ်တာပေါ့သူမေတ္တာမရှိရင်ဘယ်လုတ်ပါမလဲเนาะသူများခူးပေးစမ်းမှာဆိုလို့သူကခူးပေးနေတယ်ပန်းတွေခူးနေတယ်အဲ့ဒါကိုဟိုဘက်ကအခိုင်လေးငါကြိုက်လိုက်တာလို့သူမုန်းနေတဲ့သူတယောက်ကပြောရင် तू မသိဘူးလို့ပြောလိုက်မှာเนาะခေါင်းခံလိုက်မှာเนาะဘယ်တက်ကမလုတ်တဲ့အပြင်ညင်းတော်မှညင်းသွားလိုက်အောင်မှာเนาะအဲ့ဒီတော့အဲ့ဒါကတက်တက်ကိုမေတ္တာပြက်ပြနေတာလို့ပြောကြပါစို့เนาะတကယ်မေတ္တာရှိတယ်ဆိုရင်ငါတို့ဖြစ်ဘယ်သူကဗာကြိုက်တယ်လို့အရေးကလေးပြလိုက်ရင်မဲ့အဲ့ဒီကြိုက်တဲ့ဟာကလေးကိုရအောင်သူကနေပြီးရအောင်စူးစမ်းပြီးလုပ်မှာပေါ့ခမားတို့လည်းเนาะကိုချစ်ကြည်ရတဲ့မိတ်တွေဆွေတွေအများပြားရှိကြတယ်เนาะကိုနဲ့ရွယ်သူတွေလည်းရှိကျင်ရှိမယ်ကိုထက်ငယ်သူတွေလည်းရှိကျင်ရှိမယ်ကိုထက်ကြီးသူတွေလည်းရှိကျင်ရှိမယ်ဘသူအပေါ်မှာပဲဖြစ်ဖြစ်သူမစွမ်းနိုင်တော့ဘူးသူမှခက်ခဲနေပါတယ်လို့ဆိုတဲ့အရာကိုခမားတို့ကကူညီပြီးနီးလန်းရှာရမယ်ဗျသူနဲ့ထတ်တူပေါ့နော်ဒါလူစွမ်းကောင်းလုပ်တာတက်ကလုပ်တာဒါဟာမေတ္တာပွားတာအဲ့ဒီလိုမှသူအခက်ခဲဖြစ်တာကိုဒါတော့ငါမတက်နိုင်ဘူးကွာငါတော့မသိဘူးအဲ့ဒီလိုမျိုးဆိုရင်တော့မျက်နှာလွဲခဲပြစ်ဒီလိုပြောရမယ်ပေါ့ဗျာဒါမျက်နှာလွဲလိုက်တာကဲတက်တက်ဘာမှမေတ္တာမရှိဘူးဆိုတဲ့အကြောင်းကိုပြောလိုက်တာနော်အခုဖျားရှိခိုးပြီးရင်အလုံးကျမ်းမာပါစေကျမ်းမာပါစေနဲ့ပြောနေပြီးတော့ဟိုလူအခက်ခဲဖြစ်နေတာတော့ဘာမှမတတ်နိုင်ဘူးကွာမင်းအမင်းကြည့်လို့ကွာလို့ဆိုတာမျိုးဆိုရင်တော့ဒါဟာမေတ္တာပွားတာဟုတ်ပါမလားဗျာမဟုတ်ဘူးမေတ္တာပွားတယ်ဆိုရင်တက်ကဖြစ်အောင်ပြရမယ်နော်တက်ကသာဖြစ်အောင်ပြနေရမှာလားဆိုတော့ဥစုလည်းဖြစ်အောင်နေရမယ်ဥစုဆိုတာဖြောင့်မတ်တယ်ပေါ့ဖြောင့်မတ်တယ်ဆိုတာဘလို့မှမင်းကိုကြိုက်လိုက်မယ်လို့ငါမလုပ်ဘူးနင့်ကိုကြိုက်လိုက်မယ်လို့လည်းငါမလုပ်ဘူးပြော့ဗျာ
ဟိုကြောင်ကလေးတွေခွေးကလေးတွေလို့ဆိုတာကသူတို့မုန်းတဲ့သူဆိုရင်သူတို့ကကြိုက်ချင်တာမဟုတ်လားကုတ်လဲကုတ်ချင်တာမဟုတ်လားလူချင်းလူကြတော့ကြောင်ကုတ်တာခွေးကြိုက်တာထက်တောင်ဆိုးတယ်နော်အေးအဲ့ဒီလိုမျိုးလူကြိုက်လိုက်မယ်ကုတ်လိုက်မယ်လို့ဆိုတာကိုလူကလုံမှကြောက်ရတယ်ဗျနော်လူဟာလူကိုလိုပါတယ်ဗျလူဟာလူကိုမိတ်ဆွေတွေလိုပဲတိတ်ဖြစ်ချင်ပါတယ်နော်တခါလမ်းခရီးသွားကြတဲ့အခါမိရထားနဲ့ဖြစ်ဖြစ်မော်တော်ကားနဲ့ဖြစ်ဖြစ်အမဲမိတ်ဆွေတွေကိုဖြစ်လို့ဘာဖြစ်လို့လဲကိုရှိအကြောင်းကိုလည်းသူမသိဘူးလေသူ့ရဲ့နောက်ကြောင်းလည်းကိုကမသိဘူးလေအခုမှတွေ့ကြတာဆိုတော့လူချင်းလူခင်မင်တတ်တဲ့သဘောတိုင်းခင်မင်တာပေါ့နော်အဲတကယ်လို့များသူ့နောက်အကြောင်းပွေချာလိန်နေအောင်သိမယ်ဆိုရင်တော်ပါဒီလူနဲ့မခင်ချင်ပါဘူးနဲ့ဖြစ်သွားမှာနော်အဲအဲ့တလို့ဆိုတော့လူကလူကိုချစ်ပါတယ်ဒါပေမဲ့လို့လဲလူကလူကိုကြောက်ပါတယ်မချစ်ဝင်ပါဘူးဘာဖြစ်လို့လဲဆိုရင်လူကမှလူကိုဒုက္ခအပေးနိုင်ဆုံးကိုအပေးနိုင်ဆုံးဖြစ်တဲ့အတွက်လူကလူကိုမခင်ဝင်ဘူးဘာဖြစ်လို့မခင်ဝင်တာရောလို့မေးရင်သူကကုတီလဖြစ်မှာစိုးရင်လို့ဥစုရဲ့စန့်ကျင်ဘက်ကကုတီလကိုဗျဥစုဆိုတာဖြောက်မှတ်တာကုတီလဆိုတာကောက်ချစ်တာအဲ့ဒီကောက်ချစ်တဲ့ဒံကိုကခံရမှကြောက်တာကိုလူကကောက်ချစ်တဲ့ဒံကိုခံရမှသာမကြောက်လို့ရှိရင်အဲ့ဒီလူကိုကိုကနေပြီးတော့ညှာတယ်ဗျနော်မိတ်ဆွေအဖြစ်ပေါင်းသင်းတာပဲအဲ့ဒီတော့အဲ့ဒီကောက်ချစ်တဲ့ဒံကလည်းပဲပေါင်းပြီလို့ဆိုရင်လည်းပေးတော့တာပဲဗျနော်ပေါင်းပြီဆိုပေးတော့တာပဲဆိုတော့မပေါင်းမဲကိုနေမှဆိုပြီးတော့မျက်နှာလွှဲကြရတာဗျလူတွေကရိုးရိုးပဲပေါင်းကြရတာပေါ့ဗျနော်အဲ့ဒီတော့တော်တော်ကြီးကုတီလာဆိုတဲ့ကို့အပေါ်မှာမကောက်ချစ်တဲ့လူလောက်ပဲရွေးပေါင်းရတာပေါ့ဗျာနော်အဲ့ဒီအထဲထဲတောင်မှကောက်ချစ်ရင်ကောက်ချစ်သွားလို့ဖယ်ဖယ်ကြီးထုတ်ရတာတောင်ရှိသေးတယ်နော်ဒီလိုမဖြစ်ပဲမေတ္တာရှိတဲ့သူကတော့မေတ္တာကိုပွားတဲ့အနေနဲ့ကို့မိတ်ဆွေအပေါ်မှာကိုကတော့ဖြစ်မေတ္တာကိုပွားတာအနေနဲ့ပေါ်ပြတဲ့ဥစုဖြစ်အောင်ဆိုရင်ဆိုလိုတာကရင်နဲ့အကောင်တကောင်ဖြစ်အောင်နေမယ်ပေါ့ဗျာကိုကိုယင်တဲ့အကောင်တကောင်ဆိုရင်ကိုကမချစ်ဘူးလားဗျကိုကသူ့ရဲ့ယင်တဲ့အကောင်တကောင်ဖြစ်နေရက်တီလိုက်ရင်လေတကယ်ခင်ပြီဗျလူမပြောနဲ့ခွေးကသူ့ကိုယင်နေဆိုရင်တော့ခွေးကိုလူမခင်ဘူးလားအဲကြောင်ကသူ့ကိုယင်နေလို့ဆိုရင်ကြောင်ကလူကိုမခင်ဘူးလားဒါရင်မကသူ့ရဲ့စိတ်ပါယင်ပါအောင်ဆောင်ရွက်ပေးပါလို့ဒီလိုပြောရမှာပေါ့တကောဥစုစသူဟုစုစဆိုတာသူဝစောဆက်တတခါတည်းကိုကခင်တယ်လို့ဆိုတဲ့အကြောင်းကိုကချစ်တယ်လို့ဆိုတဲ့အကြောင်းပြသခြင်းတယ်လို့ဆိုလို့ရှိရင်ကိုရဲ့ပြောဆိုဆုံးမချက်ကိုကော့ကော့ကန်ကန်မလုပ်ပါနဲ့သူပြောတဲ့အခါမှာတော့ဟာငါသားလေးစိတ်လေးမတောင့်နဲ့လို့ဆိုလို့ရှိရင်ဟာအဖေကလည်းဗျာပေါ့နော်လူတိုင်းတောင့်နေတာပဲဗျာပေါ့အေးအဲ့ဒါဆိုရင်တော့ဘာလုပ်တာလဲဆိုရင်တော့သူအစောဆက်တပြောလို့လွယ်တဲ့ပြောလို့လွယ်တဲ့သူကိုဟုတ်သလားလို့မေးတယ်နားမထောင်ယုံနေတော့မကပဲနဲ့တခါတည်းပြန်များတော့ပြောလိုက်သေးတယ်ဆိုတော့ဒါကတော့ဒါကတော့ electro ပဲလို့ပြောရမယ်အဲ့လိုဆိုတော့သူဝစောဆက်တမဖြစ်ဘူးပြောတယ်ဆိုရင်လိုက်နာရမှာပေါ့ပြောတယ်ဆိုတဲ့စကားကတကယ်လို့မှလွဲပြီးနေတာကြီးကိုပြောနေတာဆိုရင်တော့ဟာဒါကဒီလိုများလွဲမလားဒီလိုများလိုက်နာရင်အကျိုးများနည်းမလားလို့ဆိုတဲ့အကြောင်းကိုပြရလိမ့်မယ်အဲ့ဒီလိုမျိုးပြနိုင်ရင်တော့ကိုကငင်းဆန်တာမဟုတ်ပါဘူးသူဝစောဆက်တမရှိတာမဟုတ်ပါဘူးလို့ဒီလိုပြောရမယ်အဲပြောတဲ့ဟာကတကယ်ပဲအကျိုးရှိတဲ့ဟာဖြစ်တယ်။ကိုအကျိုးရှိဖို့ပြောတဲ့ဟာအတွက်ကိုကနေပြီးတော့အလွယ်တကူလက်ခံပြီးတော့ဟာဒါကျွန်တော်မသိဘူးကျွန်တော်လိုက်နာမယ်။အဲ့ဒါကိုကျွန်တော်လိုက်နာရင်ခမားကပြောတာလိုက်နာတာဖြစ်တဲ့အတွက်ကျွန်တော်ကအများကြီးကျေးဇူးတွေတင်ရမှာ။အဲ့ဒီလိုမျိုးလို့ကိုကနေပြန်ပြောလိုက်ပြီးဆိုရင်တော့ပြောတဲ့သူကဒီလူကိုခင်ပြီပေါ့ချစ်ပြီပေါ့ပြောလိုတာကတော့ကိုကမေတ္တာနဲ့မျှားလိုက်တာကိုတစ်ဖက်ကလူကလည်းမေတ္တာလည်းရပြီလို့ဒီလိုပြောကြစို့လောကကြီးလည်းဒီသဘောတွေတော်တော်ရှိတယ်ဒီတယောက်မိသားစုကပေါက်ဖွားတဲ့ဒါတယောက်နဲ့တယောက်မိသားစုကပေါက်ဖွားတဲ့သမီးတယောက်တယောက်နဲ့တယောက်မျက်စိကျပြီးတကလားနှစ်ဦးနှစ်ဝါရဲ့တအိမ်နောင်ဖြစ်နေပေါင်းစည်းဖို့ရလုတ်တဲ့အခါမှာဆိုရင်သူကဘာလုတ်တယ်လဲလို့ဆိုလို့ရှိရင်ဘာမလုတ်နဲ့လို့ပြောရင်ဟာရတယ်မလုတ်ဘူးပြောစကားနားထောင်တယ်ပေါ့ဗျာအဲ့ဒီလိုနားထောင်နေဆိုတော့ဟိုတစ်ဖက်ကလည်းပဲအချစ်တွေတိုးလာပြီးတော့ဒီလိုနဲ့ပဲသူ့စကားနားထောင်နေကိုယ်စကားနားထောင်နေနဲ့အကုန်လုံးပြောတုံးကတော့လိုက်နာတာပဲအဲရပြီးတဲ့အခါကျတော့လှုပ်ချင်တာဗျာအဲအဲ့ဒီလိုမျိုးဖြစ်နေတယ်လူတယောက်တွတ်တွတ်ကိုတွေ့တယ်သူကဘာပြောသလဲဆိုတော့သူ့ဤစားနဲ့သူနဲ့ဖျားသွားကြတယ်
အဲ့ဒီလိုနဲ့မောင်အရက်တောက်တာကိုလှူပေါ့ဖျားလှူခဲ့ပါပေါ့အရက်တောက်တာဟာတခါတည်းအကျိုးကလည်းနည်းသေးတာပေါ့အမီးသားကပြောတော့ကဲလှူမယ်ကွာပေါ့သူတို့နှစ်ယောက်ဗဇက်ကနေတိုင်တယ်ပြီးတော့တခါတည်းဖျားစီမှာသူတို့နဲ့နေတဲ့နှံတဲ့ဖျားပေါ့ဗျာရွှေတကုံလိုဖျားပေါ့မှာအဲ့ဒီလိုပဲအရက်ကိုလှူပါတယ်ပေါ့ဒါအမျိုးသမီးကြောင်အောင်ကိုပဲသူကနေပြီးတော့ဆိုတာအမျိုးသမီးကလည်းရှေ့ကတိုင်ပေးခြင်းတိုင်ပေးမှာပေါ့သူကတော့နောက်ကလိုက်ဆိုတကယ့်ကိုဖျားလှူခဲ့တယ်ဘာဖြစ်လို့လဲလို့ဆိုရင်သူ့အမျိုးသမီးကသူကြိုက်ပါတယ်ဆိုတဲ့အရက်ကိုပြက်စီခြင်းလို့ဖြတ်ဖို့ပြောတဲ့အခါမှာတော့ဖြတ်မယ်လို့ဒါဟာသူ့ဝဆောဆက်တလှုပ်လိုက်တာပေါ့ဗျာချစ်တဲ့အကြောင်းကိုပြလိုက်တာပေါ့ဒါပေမဲ့လို့သူချစ်တာကမရခင်တုန်းကပဲသူချစ်တာဆိုတော့ရပြီးတဲ့အခါကျတော့အချစ်ကပေါက်သွားပြီလို့ဆိုအရက်ကိုပြန်တော့တဲ့အခါကျတော့သူမိမကနေပြီးတော့တခါတည်းပြောတယ်ရှင်ပေါ့လေဖျားလှူထားရေပေါ့ရှင်နဲ့ကျမနဲ့သမီးစားဘွားတော့ကဖျားလှူထားတာအခုပြန်တောက်တယ်ဆိုတော့ရှင်ဘက်နဲ့လုံမတုံးပေါ့အဲ့ဒါကတော့ကွာတဲ့ငါဖျားစီကိုဘွားသေးလို့ခေါ်ရမှာပဲတဲ့မြတ်စွာဘုရားတပည့်တော်ဘွားသေးပါဖျားလို့သူကပြန်လှုပ်တယ်တဲ့ဗျာကဲဆိုလိုတာကတော့ဖြစ်ဘယ်ကောင်းမလဲပေါ့ဗျာအဲ့ဒီလိုမျိုးလို့တော့လှုပ်ကြဖို့မကောင်းဘူးလို့ပြောရမယ်ကျုပ်တို့တတွေကတကယ့်ကိုပြောဆိုဆုံးမလို့လွယ်တဲ့သူဖြစ်နေရမယ်သူပြောဆိုဆုံးမတာကိုလိုက်နာတယ်ဆိုရင်ဖြစ်ဘဲကို့အပေါ်မှာမြစ်တာထားတာတေချာတာပေါ်လို့ဒီလိုပြောရမယ်အဲ့ဒီလိုမျိုးလို့ပြောဆိုဆုံးမလွယ်သူဖြစ်တာဟာဒါဟာမြစ်တာပွားတာတမျိုးပါပဲလို့အဲ့လိုပြောရမယ်ဒါကသူဝဆောဆက်တမုဒုနုနုညံ့ညံ့အဲမုဒုနုနုညံ့ညံ့ဖြစ်ခိုင်းတယ်တခါနဲ့ဘျုံကနေဆိုဘင်းကနေတို့နဲ့ဒုံကနေတို့တခါနဲ့ခြေပစ်တွေလက်ပစ်တွေနဲ့ကြမ်းတိကြမ်းတမ်းနဲ့မဟုတ်ဘူးကိုကဖြင့်နွနွညံ့ညံ့တိမ်တိမ်မွိမွိနဲ့ပဲရှောက်သွားတယ်ပေါ့ပြောဆိုလုတ်ကင်နေပေါ့အဲ့ဒီလိုမျိုးလို့ပြောဆိုလုတ်ကင်တာကလည်းသူ့ကိုချစ်လို့သူ့ချစ်တဲ့အခါကျတော့စိတ်ထဲမှာချမ်းချမ်းမြေ့မြေ့ဖြစ်ပါစေတော့ဆိုတဲ့သဘောမျိုးနဲ့သူကနေပြီးတော့နွနွညံ့ညံ့နေလိုက်တာအဲ့ဒီလိုနွနွညံ့ညံ့လုတ်ကင်နေထိုင်လှုပ်ရှားတာကလည်းပဲတစ်ဖက်လူကိုမြစ်တာထားတာပဲလို့အဲ့ဒီလိုပြောရမယ်အနတိမာနိမန်တွေပါတွေမထောင်ရဘူးမန်ပြင်းပြင်းတွေမထောင်ရဘူးဒီမန်မထောင်ရဘူးဘာဖြစ်လို့လဲဆိုတော့ချစ်တယ်ဆိုတဲ့အကြောင်းကိုမန်မထောင်ခြင်းဖြစ်လဲပြရမယ်လို့ဒီလိုပြောရမယ်အနာတိမာနီတန်တုံတကောစရောက်ရဲတယ်ရောက်ရဲတယ်ဆိုတာဆိုကြပါစို့စားစရာဆိုလဲနည်းနည်းစားလိုက်ရင်ရတယ်ဝတ်စရာဆိုလဲနည်းနည်းပပဝတ်လိုက်ရင်လည်းရတယ်အဲအဲ့ဒီလိုပေါ့လေသုံးစရာဆွဲစရာဆိုရင်လဲသူကနည်းနည်းပပသုံးလိုက်ဆွဲလိုက်ရင်လည်းရတယ်ဘာဖြစ်လို့လဲဆိုသူ့ချစ်တဲ့သူကိုများများသုံးစေချင်တာကိုများများစားစေချင်တာကိုများများရစေချင်တာကိုအဲ့ဒီလိုဆိုတော့သူကရှော့ပြီးတော့ပဲစားတယ်ရှော့ပြီးတော့ပဲဝတ်တယ်ရှော့ပြီးတော့ပဲသုံးတယ်အဲ့ဟာဘာလို့တာတော့ဆိုသူ့ချစ်တာကိုပြနေတာဆိုလိုတာကတော့လောကကြီးပုံမှာရောက်ရဲနေထိုင်ကြပါလို့ဒီလိုပြောရမယ်လောကကြီးပုံမှာရောက်ရဲနဲ့နေထိုင်ပေးသွားရင်ဖြစ်အဲ့ဒီလိုနဲ့ရောက်ရဲနေထိုင်ပေးနိုင်တာကချစ်တာကိုပြနေတာပါလို့ဆိုပြီးတော့အဲ့ဒါကိုတန်တုံတကလို့ပြောရမယ်စားစရာကိုနှစ်ယောက်အတူတူစားနေပေမဲ့ကိုကနည်းနည်းပဲစားမယ်သူများများစားကျင်တာဆိုကိုကစားလိုက်တယ်စားလိုက်တယ်ဆိုရင်ဖြစ်ဒါဆိုငါဝပြီမင်းစားပါပေါ့ခမားစားပါပေါ့အဲ့ဒီလိုပဲသူများကိုပဲကိုကကြွေးကျင်နေတာဆိုတော့သူများကိုပဲကြွေးဖို့အားတန်နေတယ်ဆိုတာကဒါကဘာဖြစ်တာလဲလို့ဆိုရင်ကိုရောက်ရဲတာကိုပြောရမှာပေါ့တန်နှုတ်တကလို့ဒီလိုပြောရမယ်သူဘရောစပေါင်းလို့သွင်းလို့လွယ်ရမယ်ပေါင်းလို့သွင်းလို့ခက်တဲ့သူတွေရှိတယ်မေတ္တာမရှိတဲ့သူတွေတကယ်လို့သူမေတ္တာရှိလာပြီလို့ဆိုလို့ရှိရင်အင်မတန်ကိုပေါင်းလို့သွင်းလို့လွယ်တဲ့သူဖြစ်တယ်လို့ဒီလိုပြောရမှာပဲအဲ့ဒါလို့ပေါင်းလို့သွင်းလို့လွယ်အောင်နေထိုင်တာကလည်းပဲမေတ္တာရှိချောင်းကိုကိုကနေမေတ္တာပွားပြတာပါပဲလို့ဒီလိုပြောရမယ်ဗျာသူဘရောစအပကိစောစကိုကဘလောက်ပဲကိစ္စတွေများနေနေကို့ခင်သူချစ်သူနဲ့ကြုံလာလို့ရှိရင်ရပါတယ်ဒါလေးကမလုတ်ဖဲနဲ့လည်းရပါတယ်ဒါသူဒီလိုပဲပြောတာပေါ့ဆိုလိုတာကတော့ဖြစ်သူပြလောင်ခတ်ပြီးတော့မပြဘူးပေါ့ဟာဘယ်ဟာကတော့မအားသေးဘူးကွာဘယ်ဟာကတော့မဖြစ်သေးဘူးကွာနဲ့သူကအဲ့ဒီလိုမျိုးပြလောင်ခတ်ပြနေတယ်ဆိုရင်အပကိစ္စမဟုတ်တော့ပဲဘ ഹു ကိစ္စဖြစ်သွားမှာပေါ့သူချစ်သူစီမှာသူ့မှာကိစ္စတွေများနေတဲ့အကြောင်းကိုမပြရဘူးသူ့မှာဘာကိစ္စမှမရှိဘူးဆိုတဲ့အကြောင်းတောင်သူ့စိတ်ကိုအေးပြရမယ်လို့ဒီလိုပြောရမယ်ပေါ့နော်
Cudu tiada mana jaja melu solusi ini, tiada mana dengan najis ini bau telu solusi ini. Pakai sari mian ini, hari kai sari kau tak gua suram yune. Tu nama we pono. Hari lumba pene, ting nabu yang lesan naga mesi bulu suyino. Ha, ema lu sari ga bari ga si dira, bari pi sari ga si dira suram yune pi mabe no. Suluranga lo. Apa kisah lu sudah ha? Dikeh lu lalabi, dikeh ni dah thalabi soi. Apa kisah pelarapo? Di lu sulurano, belak betul malu siari nyan ini. Apa kisah ni larapo? Tanahuga wudi, tanahuga wudi suraga. Atau mui mata kare tu maka keh ni ramu mpi yau. Tu atau mui ni yaraga ropi. Toto jiwu cecet dede ne. Pongdran jiba lu suluramu mho yau. อัตชินบุยันเลวไปบ่งานนิทานไหนบุยันด้วยงานสาตาวผู้ยันด้วยมาปุยันบุลุสุลุรามิวอะไรลุมิวลุพี่เอานิทานยามเอเดแต่ลาวกาวดีแต่เรนนิโรซาสุรากะตุเอ็งลีวตุนีนายนีเดกูชิดูกูเข็นดูสุลุเชียนชิดูเข็นดูเนตุยไลเดลุสุลุเชียนตุยไลยาเดชิดูเข็นดูตุยไลยาเดตะกาละ กูมีสิ่งกูเลวตัวไหนนี่เลยตัวเองน่ากูเลวตัวไหนนี่เลยตัวเองนารีชารีกูรีกูเลวตัวก็ไหนนี่เลยตัวเองเลดวีชีรีลูกชายมูรีกูเลวตัวไหนนี่เลยลูกที่ลูกพี่อยากมาบอกชูจานี่เลยลูกที่ลูกสูรุราบอกไหนนี่เลยสุราฮะลับปานี่เลยชูจานี่เลยไอ้ลูกชูจานี่ละก็แต่เรื่องนี้ลูกที่ลูกขอเลยไอ้ลูกแต่เรื่องนี้ลูกสิ่งดูฮะมีแต่สิ่งเด็กปกูที่ลูกพี่อยากมา แต่ในเรื่องมันสิ่งดูฮะตัวเองเลือดวิกาเลตลุลุงเนี่ยตัวเองมีสิ่งกาเลตลุลุงเนี่ยฮอบีเนาะตัวเองกูเรื่องของเรื่องกาเลตลุลุงเนี่ยพี่นี่ตัวกูเอ็นยี่มีสิ่งกูรู้ที่รู้เปล่าไหมเอ็นยี่มีสิ่งละฮะบาลูดาเลลูเมย์อะไรดูยินสายนี่อะไรตัวกูตัวมันเชื่อผู้รู้เปล่าแต่ตัวกูติดท้าจะอะไรเนาะก็ชิดดูเข็นดูนี่เลยดูเชื่อสูรุเชียงเลยเว้ยแต่เขาเลยเว้ยเอ็นยี่ ก็ชิดดูเข็นดูนี่เลยดูเชื่อสูรุเชียงเลยเว้ยแต่เขาเลยเว้ยเอ็นยี่สิ่งตัวบีก็พี่ไม่ใช่ไม่เข็นพี่นี่อะไรนี่ชิบุเข็มบุมีตาลีป้อนนี่เลยลูกสูรุเชียงเลยเว้ยก็เข็มบิดามุลูเอ็นยี่ยาเจมายามานอแต่พี่ไม่ตัวก็ชิบุเข็มบุลูเอเดชิบุเข็มบุกูป้อนเมลูสูรุดูอ่ะเอ็นยี่ยาเอาเนี่ยเมตัวก็เอ็นยี่กูทุยยาเอาเนี่ยไรเดสูรุเอ็นยี่ยาตัวบีสูรุตัวเชื่อเสียพี่ตัวบีเลย กูเลยนิทานมงกูมีนานิบงทายมงกูมีสินิทานมงกูยังนึกว่านิบงทายมงเขาบีเนาะอันนี้นิบงทายมงนี่ก็ชูชาตัวบีลูสุยเนาะตุ้มยาสีเลยมันไม่ชูดอกไม่ชูดอกตัวจังดาที่กังเลิกหางกังกว่าลูตุ้มอะไรกันนี่บีดอกไม่พี่ดอกนี่ตาลีเวลาบีลูที่ลูพี่จ้าจูอันนี้ลูมีดาเวลาอังลูเอ็งยี่ยามเอลูที่ลูพี่อาราบอเนาะแต่เรนนิโอซะนิบก็ซะสุระนิบก็ ตัวเบี้ยวแม่สุยเนาะลูกพี่ยาวลาบีโรนักตีเรสุราฮะเนจิเนเมียเจมียเมแต่พี่แม่กงเนสุเรพี่โดไม่ยาวลาบูสุโรกงลงอารมณ์เบี้ยยินเจนายบ้ามลงลูกพี่อามาบอกแต่พี่แม่กูชิดดูเข็นดูเชียยาวตัวเนาะกูอธิหารยินเจตัวเรลูกพี่ยาวเมเนาะเอ้ยอธิยินเจตัวเดลูกกูก็ไม่เชื่อไม่เขียนเดียวแต่พี่แม่ลูกที่ดูกูเชื่อเขียนเมลูกลูกเอเดลูกสูบีโร ชิบุเข็มบุตัวมีดาบวายเมลูสุยิมพีกูยังตีกูเว้ยยินเจ็บไปเลยบาปอ่ะยินเจ็บเดินไปมุยารีไปเลยบาปอ่ะเอ็ดลูยินเจ็บเดินไปมุยารีสีตัวบีสุยนี่เป็นการพิจารณาบีเอ็ดลูยินเจ็บเดินตีสีตาบ่ะอันนี้ลูยินเจ็บเดินตีสีตาฮะบาพิจารณาสุยแต่พัดตัวยังไม่สีเลยมาตัวฮะชุดตัวชุดตัวลูตัวลูตัวไม่พิจารณาไม่พิจารณาด้วย ตัวกูมีดาวบัวเลยมีดาวบัวเลยด้วยกูบัวเลยมีดาวกูยังยินเจ็ดได้ที่ปีนี้ไปเนี่ยบัวบีเปล่าเลยเดมีดาวตัวก็ยังเลยเด็กขาจ้าหรอตัวกูเปลี่ยนมีชิดตัวอยู่เอ้ยนี่เป็นการลุที่ลุเปล่ามาบ่จันทร์เนี่ยสุดเลยหาบุพเพไม่ใช่เราเอาหนี้ทายาเมลุที่ลุเปล่ามาบ่เนาะกูก็เนี่ยบีโร่เข้าเลยดาวรู้ทุเลยดาวรู้ กูชินเนี่ยคนนี้เลยลูกชิมามาใส่เนี่ยดูเดียวกูเข้าเลยบีทุเลยบีลูกสูงเนี่ยจันทร์จันทร์จะจีอ่ะมาบอกบุลาบีอ่ะเอ้ยที่ลูกจันทร์จันทร์กูอับปากกับบ่กับบ่จันทร์ดารีอับปากเนบ้าอ่ะไม่ใช่อ่ะนี่ทายาเมลูที่ลูกสูรุราบบีอ่ะเนาะคุยกูยังไปเลยดาวรู้จังกูแก้ไปเลยดาวรู้สูงเนี่ย
姑爷看伢买路，看伢买路，吃伢买路，离山伢买路，谁嘛？姑爸那亏我干爹来打路，姑爸那账我干爹来打路，阿来刚把么拉皮啊？我这拍图我说个来的路子，撇多阿皮数了。我这拍图我离山是伢没打他呀，要把么拉皮啊？姑家人一里木伢呢，没离山伢屋，没打么他呀，屋了数马皮。都讲那边，嗯，都讲俺了帮路了，后面讲么趁马屋呢？都讲来姑没打别多皮皮喏，第六姑没打么不多那边。不然好多嘞呗，都个嘞没打没要，没要了都是个没打嘞没变，没变了都是个没打嘞没死了，过是个没打个嘞都是个没要不，第六那呗，经过大家要白路，一里路标价八十喏，过里多男女给多是哪个咯？过没有过个百八里的变喏，过里多男女给多是哪？过里多男女给多不变？女给他出来，给他出来个，怎么打我表啦？怎么打出来个？本来打外边咯，过苗白干的，过江北边咯。你路苗路本来打苗树，那女给他本来也无的，收入那个多撇，苗撇钱撇，苗没撇钱没撇，这个我这样的样，对面的样，过个算上不要麻烦咯。苗木路本来比的高啦，过个那边。本来路线，过那转里的的差多啊！嗯，都个都没有多咯，免得来打手臂咯。过宝马都没有面嘛，么好拉皮啊！明明说人都个那边过宝马，第六了帮路了，对么该把路说的还没有个嘞，没吃个嘞，需要慢咯。第六，过个你打么不好咯，你打么也无。过个这卡嘞，过里多，你给他路臂咯。古里多，俺女给他录着，古个没打别别的卡子了，好，都个没打没要，古个没打没要了，都是个七七没打的古没要了不？这里头古拨的没打，都是没要铺路表扬的，古个都是没打拨的，没打拨的是啦，没有古那边不么来不？古里多，俺女给他呢，第六位拨来没不？古里多，俺女给他，俺啥口出啊？马斯瑞跟西。ये ना वेन्यू परे उबावरे यों लो डिलो ब्योरे नासा कोटरा मास्टर केंसी ये ना वेन्यू परे उबावरे यों सुरा जिस गांजी का ले शेरे सुलुरांगा लो ये ना वेन्यू परे उबावरे यों तीते दे दुगा सुस्वेया लाउडे मुझे म्यूमिया मशियां निथाई मालू नासा कोटरा मास्टर केंसी लो डिलो ब्योरे नेनेगले这样马家了更细的，爬楼龙说了，那啥口出来马是的更细，其那为牛不的五百为的用，是说要老大包喏，收入大家了皮，低得得都啰嗦，今年水里个，今年水里个都滴了牛里变得假的喏，为牛不的五百为的用说啦，为牛说啦个今年水里滴了变得假的，为牛个今年水么好不？为你说了，咱们第四代的天然气都不标了。咱们第四代的天然气都说了，就都为你嘛，为你说的这个事的。为你说了，碰你这个这卡的，没有的没有那样，那样真是个标你了，没有的我们老婆赚，他偏要干你，为了打了保镖。哈，这卡的，没有的没有我的，这卡的那样真是个标没输赢的，那时候人家都拉不离的，为你呢。地的的要价的要四百四的阿拿嘛，苏鲁拉阿罗要价呢没嘛哩，这个路都路那乌丹耶路最佳位属于，哎那乌丹最罗嘞四年嘞苏罗，不都嘛没得了买路管属于天涯乌山米标端价嘛苏鲁喏，天涯乌山米标端买路属于嘞马公价嘛好啦，阿里路没有没偏呀昂对，阿伢子拉普里达温牛腩属于咯，普里达要价的要四百四的。要家的要个白老带他去的，要家来收了，为牛拿的，我不嘛阿皮，第四家个把自家标啦，第四家个罗皮悠悠哒哒自家标啦，第四家个没有么大标啦，路对的你他去的要家，哎老古对着的要家路第六标啦喏，他家罗他们个来来对的话呗，没有么大标你，嗯，他家罗没有么大标啦，好点好拉呀。他招募路温柔苏拉个，今年四个五嘛温柔路表达么好不？苏鲁拉个高难的么高难个，对着的你他死的多，温柔路的路表来哒。他看那边培养的工作超巴表的看嘛嘞，
ပစ္စဒံဝေရိတ္တဘောဝิญญူဟိဆိုပြီးတော့အဲ့ဒီဝิญญူလည်းဒီတိုင်းပဲဝิญญူဟိပညာရှိတို့သည်လို့အဲ့ဒီလိုအနက်ပေးလိုက်တယ်ပေါ့နော်ဝิญญူကတာမန်အသိရှိတဲ့သူကိုပြောတာတာမန်အသိရှိတဲ့သူတွေတောင်တန်ရင်တိကတန်ဒိဋ္ဌိကကိုယ်တိုင်မြင်နိုင်တယ်အကာလိကချိန်ကာမရွေ့ကျင့်နိုင်တယ်အဲ့အဲ့ဒီလိုမျိုးလို့တာမန်အသိရှိတဲ့သူတောင်ကျင့်နိုင်တယ်လို့ဒီလိုပြောတာနော်အခုလည်းပဲဒီနေရာမှာဝิญญူဆိုတာကလည်းပဲတိတက်တဲ့သူတွေကဆွဆွဲเสียာဆိုလို့နည်းနည်းကလေးမှနာစခုထရဆိုပြီးတော့နည်းနည်းကလေးငငယ်ကလေးတောင်မှမာစရီကိန်စီတဲ့ဆိုးစင်းကလေးတောင်မကျင့်မိပါစေနဲ့လို့အဲ့ဒီလိုမျိုးပြောတယ်။အဲ့ဒီလိုမျိုးလို့ဆွဆွဲเสียာမရှိဘဲနဲ့ဆွဆွဲเสียာကိုမင်းနည်းနည်းကလေးဆိုးစင်းကလေးတောင်မှမကျင့်မိပါစေနဲ့လို့ဆိုတာအဲ့ဒီလိုမကျင့်မိအောင်နေပြီလို့ဆိုရင်ဒီလူဟာမေတ္တာထားတာ။အဲကိုချစ်တဲ့သူဆိုလို့ရှိတယ်လို့ဆိုရင်လည်းပဲကိုချစ်သူရှိမှကိုကဆွဆွဲเสียရဖြစ်အောင်နေလို့ဘယ်ဖြစ်ပါမလဲပေါ့နော်အဲ့ဒီတော့ဒါရီယာတိတ်ထင်ရှားတာပေါ့တိတ်လည်းပဲပေါ်လွင်ပါတယ်လို့ပြောရမယ်အဲ့ဒါလို့ထင်ရှားတာပေါ်လွင်တာဖြစ်တဲ့အတွက်အခုကြုတ်ပြောသွားတာအချက်15ချက်ပြည့်သွားပါပြီ15ချက်ပြည့်သွားပြီမဲ့ဒီ15ချက်ကိုအစကနေအဆုံးတိုင်အောင်ဘယ်သူမှရေးနိုင်မှာမဟုတ်ဘူးလို့ပြောကြပါစို့မရေနိုင်ခြင်းနေပါစေဟုတ်ပြီနော်အခုပြောသွားတာကမေတ္တာထားတဲ့သူမှာတက်ကစွန်းစွန်းတမန်ရှိရမယ်ဥစုဖြောင်းဖြောင်းမတ်မတ်ရှိရမယ်အစရှိသဖြင့်ပြောသွားတယ်ပြောသွားတာတွေကိုခမည်းတော်ကတစ်ခုတိုင်းတစ်ခုတိုင်းမှတ်မိခြင်းမှာမှတ်မိမယ်မမှတ်မိခြင်းနေပါစေဆိုလိုတာကတော့အဲ့ဒါတွေကတော့အော်ဘုန်းကြီးပြောသွားတော့ငါဟုတ်တာပဲဟုတ်တာပဲလို့လိုက်မိသွားရင်ဒါတိတယ်လို့ပြောရမယ်အဲ့ဒီအချက်ကိုကြော်နင်းရတော့မယ်ချိုးဖြက်ရတော့မယ်ဆိုရင်ဒါကတော့ဖြစ်ဘုန်းကြီးပြောသွားတဲ့အထည်ပါတယ်ဟာဒီလိုမျိုးတော့တို့လုတ်ဖို့မဟုတ်ဘူးမြစ်တာထားတဲ့သူဟာဒီလိုမနေရဘူးအဲ့ဒီလိုမျိုးလူခမည်းတော်တိပြီးတကာလကျင့်နိုင်ကြမှာလို့ပြောခြင်းနဲ့မြတ်စွာဘုရားကဒီယဟန်တွေကိုအဲ့ဒီအချက်15ချက်နဲ့မင်းတို့ကျင့်ကြကရဏီယမတ္ထကုတလီနယန္တတန်တန်ပဒံအဘိသမေးစလို့ဆိုပြီးတန်တန်ငြိမ်သက်တဲ့နိဗ္ဗာန်ကိုအဘိသမေးစတောင်းတကြည့်ရှုပြီးတော့အဲဆိုလိုတာကတော့တားစီမေတ္တာဘွားပုံအချက်15ချက်ကိုနော်တက်ကဆွမ်းဆန်းတမန်နေတာတို့ဥစုဖြောင်းဖြောင်းမတ်မတ်နေတာတို့ဆိုတဲ့အချက်ပေါင်း15ချက်အဲ့ဒီအချက်15ချက်ကိုမင်းတို့ငြိမ်းချမ်းဖို့အတွက်ကြည့်ရှုတောင်းတပြီးမင်းတို့သွားကြပါတဲ့မင်းတို့ပွားပြီးသားမင်းတို့အဲ့ဒီမှာနေလို့ပြောတော့ဟာသူတို့ကလည်းပဲပွားပြီပေါ့ဒီချက်တွေကိုဖယားကပေးလိုက်တာဆိုတော့ပွားတဲ့အခါကျတော့ရွာတွေကတကာရီလာမယ်မျက်ရိပ်သွားကျင်သွားမယ်ထင်းခွေသွားကျင်သွားမယ်ထင်းခုတ်သွားကျင်သွားမယ်ရာလုတ်သွားကျင်သွားမယ်ဟုတ်ပြီနော်အဲ့ဒီလိုသူတွေကိုလည်းပဲသူတို့ကတက်ကလူစွမ်းကောင်းလေးလုတ်ပေးမယ်ဟာမင်းတို့ဓာရီမြန်းဖြစ်ရဲ့လားမင်းတို့ဓာရီမြန်းဟောတာမျိုးစုဘယ်လိုလုတ်ပါဗျသူတို့ကိုကိုယ့်ရဲ့ဆောင်မချင်းနှုတ်ဤဆောင်မချင်းကိုဤဆောင်မခြင်းနှုတ်ဤဆောင်မခြင်းနဲ့လူစွမ်းကောင်းလုတ်ပြတာလေအဲ့ဒီလိုလုတ်ပြတော့ဟာဒီဖုန်းကြီးကတက်တယ်ဟာဒီဖုန်းကြီးကတိတယ်ဟာဟာဒီဖုန်းကြီးကခင်ကျင်စရာကောင်းတယ်ဟာနဲ့ဟောမေတ္တာတွေပြန်လာပြီနော်ဥစုတခါလေကိုကဘယ်လို့မှဒီတကားတွေကိုဖဲ့စားမဲ့ပုံတံမျိုးလိုမရှိတဲ့နောက်ဒေဝတာတို့ရဲ့ပုံတံမျိုးနဲ့ဒီလူတွေကိုဆက်ဆံသွားပြီးသူဟုစုတကယ့်ကိုစိတ်ကောင်းစိတ်မြတ်တွေနဲ့ဆက်ဆံသွားပြီးမြမပုံတံတွေနဲ့ဒီတကာတွေကိုဆက်ဆံသွားပြီးလို့ဆိုတဲ့အခါကျတော့ဒီတကာတွေကဟာဒီဘုန်းကြီးတွေကတကယ်ကောင်းတဲ့ဘုန်းကြီးတွေပဲပေါ့ကိုကိုဘယ်လို့မှဒုက္ခရောက်အောင်လုပ်မဲ့အနေထားမရှိတဲ့ဘုန်းကြီးတွေပဲဒုက္ခရောက်အောင်အနေထားမရှိုံနဲ့မကဘူးဒုက္ခကတော့ကယ်မှပေးမဲ့အနေထားရှိတဲ့ဘုန်းကြီးတွေဒီလိုမျိုးဖြစ်တဲ့အခါကျတော့ဒီရွာကလူတွေကလည်းဒီဘုန်းကြီးတွေကိုခင်လာပြီပေါ့သူဝဆောဆက်တတကာတွေကနေပြီးတော့ဟာဘုန်းကြီးဒါကတော့ဖြစ်မဖြစ်ဘူးဒီလမ်းကသွားရင်မကောင်းဘူးဆိုရင်ဟာဘယ်လမ်းကသွားရမှာတော့ဒီလိုဆိုရင်ဘယ်လမ်းကသွားဖျားအေးသွားပါမယ်ကွာကျုပ်ကအဲ့ဒီလမ်းကသွားရတာမသိလို့ပါပေါ့သူပြောစကားလဲနားထောင်နေပေါ့ဗျာဒီလိုဆိုတော့သူဝဆောဆက်တနဲ့ကလည်းသွားကြိုက်နေရလေအဲ့ဒီလိုမျိုးဖြစ်တော့ဒီဘုန်းကြီးတွေမှာရွာနဲ့ဘုန်းကြီးတွေနဲ့ကတသားတည်းဖြစ်သွားပြီဆိုတော့ဒီဘုန်းကြီးတွေပျော်သွားပြီပေါ့ပျော်သွားတော့သူတို့ဟာတခါတည်းဘာတစီကလာချောက်တော့မှလေပျော်သွားတဲ့သူကစိတ်သက်တွေပြန့်သွားပြီလေကျဲသွားပြီစိတ်အားတွေကောင်းသွားပြီပြင်းနေတဲ့သူကဒါစိတ်သက်တွေကျပြီးတော့အသည့်တွေကျင်းပြီးတော့နေတာအဲ့ဒီလိုစိတ်သက်တွေကျင်းပြီးစိတ်သက်တွေကျပြီးနေတဲ့သူဟာတော့ဖြစ်
Tu kong nga ni sikta dwi cha re duwa atat taong pien pien ma shu jin mu bia. Sikta cha ni atat shu bu rong mi mi ni di de ma ho la bia. Atat shu bu rong mi mi ni lu ma shu ven ni la ya de kha cha ro. Hien su bio ta kha re ta bien ji dwi cha ra no. Da ma lo ya hu no. Eta ba lu rong su yin ta ha pien ni re du bia no. Pien ni re du su ro ari lu miu lu atat ka ma shu bu su yin li de ma oxygen ga gang gang ma ya hu. Gang gang ga mei ya ro o nao du ya oxygen ga kan kan ngat phit la la no ari lu kan kan ngat phit la bi so yin no a mei chang le de gang phyat twa da be cha ni de gang phyat twa de lu tin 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 o ma bya no ari lu be ngat kle de gang pyan twa da be a mei galon ni de gang pyan twa de lu tin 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 myan o ma bya no ari lu myu ri o nao ga byan bara tin la bi so yin lo tu lu ta si ri ga 6 goun yo bya no ऐ ना बाबी लो ले सुरे खा जा रो तुरो लूरे ने मनी न्यू लो मैं प्योर श्वेनी रा बोनो ऐ इंग्री माले तसेरे चाउ दे सुरा शीट दे बियानो ऐ इंग तसे चाउ दे सुई ऐ इंग आ लूरे मटे बिलो दा मटो हो बिनो मटे ने न तसे या चाउ मा बियानो ऐ इंग आ लूरे या तो उने तो वा मैंने चिंगो साइने जा रो रा वे तेरे दूरे गाले मैंने चिंग मसाई मु बियानो Miba ne tadami pile, tadami ba, miba u miena masaimu. Tu embian la mesu, tu ingane wenduara bono, miena chim masain chin lu bono. Miga gale tadami u miena chim.